14ပုံတော့လာမကြိုက်ဘူး။2014မှာအရင်ဆုံးကျွန်တော်ပြောချင်တာကကျွန်တော်ရခိုင်တမျိုးသားလုံးเนาะပါတီဆုံးဖွဲ့စည်းအဆုံးဤရင်းဒီပါ anxiety ရောเนาะလက်ထက်ကိုင်တော်နိုင်တဲ့အဖွဲ့ရောပါဝင်နေရခိုင်အမျိုးသားညီလာခံတစ်ခုကိုကြောက်ဖြစ်မြုံဒီ2014မှာလုပ်နိုင်တယ်။ဒီကျွန်တော်အဲ့ဒီရခိုင်အမျိုးသားညီလာခံကရခိုင်တိုင်းရင်းသားတွေရှေ့ဆက်သွားမယ်နိုင်ငံရေးဆိုင်ရာလူဝါဒတွေပေါ်စီတွေချမှတ်နိုင်တယ်။ဒါအပြင်ရခိုင်အမျိုးသားနေ့ဆိုပြီးတော့အဆုံးသတ်ပြီးနေရခိုင်မျိုးသားနေ့ဆိုပြီးရခိုင်မျိုးသားညီလာခံချမှတ်နိုင်တယ်။အဲ့ဒါထူးခြားတဲ့ဖြစ်စဉ်တစ်ခု။နောက်ထူးခြားဖြစ်စဉ်တစ်ခုကတော့ကျွန်တော်ရခိုင်ပြည်နယ်အစိုးရဖွဲ့မှရခိုင်ပြည်နယ်ဝန်ကြီးချုပ်အပြောင်းလဲဖြစ်တယ်။ဝန်ကြီးချုပ်ဦးလှမုံတင်ကသူ့အလုပ်ကိုပါပေါ်မှာအားယူသွားပြီးခိတ်နေရတာ။တက်မတော်သားကိုစီကိုချုပ်မောင်မောင်ကိုပြင်းနတ်တလာသူ့ဝန်ကြီးရတယ်။တက်မတော်သားကိုစီနဲ့အင်းနဲ့ဖွတ်တော်လေးဝင်ပြီးဖွတ်တော်လေးမှာထုတ်တော်ရည်ဒီကြည့်ရသမရရဲ့မုံမိန်လူချင်ရရခိုင်ပြည်နယ်ရဲ့ဤချုပ်အဖြစ်ဖြစ်လာဒီခုမှမဟုတ်ဘူးချုပ်မှန်ပါအဲ့ဒါဒုတိယထူးခြားချက်ဖြစ်နောက်တတိယထူးခြားချက်ကတော့ကျွန်တော်ရခိုင်ပြည်နယ်မှာရောကြံမြို့နယ်တွေမှာရောရခိုင်မျိုးသားနေဘူးပစုံလာပြည်နယ်မှာကျွန်တော်ကျင့်ပါခဲ့ကြတယ်ဟာကိုယ့်ရဲ့မျိုးလိုက်မျိုးလိုက်ဒါပထမဆုံးကျင့်ပါတဲ့ရခိုင်မျိုးသားနေနောက်တစ်ခုကဒီကျွန်တော်ရဲ့လွတ်လပ်ရေးရဲ့မိရှုပြဆောင်ဆရာတော်ဦးကမရဲ့25နှစ်မြောက်စေရတုကစေရတုဆန်းလာဝင်ရန်ကုန်တိုင်းဒေသကြီးစီကားတိုက်မြင့်ဆိုကျင်းပနိုင်တယ်ဒီတိုင်းပြည်နယ်စစ်တွေမြို့မှာလည်းတရုံဝင်အစိုးရကိုယ်တိုင်ကတရုံဝင်ခွင့်ပြုချက်နဲ့မိရှုပြတွေတက်ပြီးတော့ချင်းမြင့်နေတယ်ဆရာတော်ဦးကမရဲ့စေရတုခန်းနောက်ကိုကျင်းပတယ်အဲ့စေရတုခန်းမမှာလည်းပဲကျွန်တော်တို့ဒီတိုင်းတိုင်းရင်းသားတွေစီမံရေးမျိုးတွေပေါ့ဘီဘာဒီဘယ်လိုရှေ့ဆက်သွားမလဲဆိုတဲ့ဘောဘာသာများကိုချမှတ်တာ2014မှာထူးခြားတာတော့ကျွန်တော်ရခိုင်ပြည်နယ်မှာဒီ2014မှာ2012ကဖြစ်ခဲ့တဲ့အထိပခတ်တွေတော်တော်များများတည်ငြိမ်ရေးချမ်းတာအဓိကဒီဘုကျုံမောင်မောင်နဲ့ဖြစ်မှာအထိပခတ်တွေကိုတော်တော်လေးကိုဖြည့်ရှင်းတာကင်ကြွတာညံဆန်တဲ့တွေတည်ငြိမ်ရေးချမ်းမှုရတယ်အဲရခိုင်ပြည်နယ်မှာအောင်မြင်တဲ့ပါတီလေးရပါဘူးအဲ့ပါတီလေးရကရခိုင်နိုင်ငံရေး climate ရရခိုင်ပြည်နယ်ရဲ့အဓိကပထဝီနိုင်ငံရေးမှာတခြားဒေသနဲ့မတူရခိုင်ဒေသဟာ illegal migrants တွေရဲ့တခြားအနောက်တကာကျူးကျွန်လာတယ်ရှိတဲ့တွေ့ရခိုင်ပြည်နယ်မှာရခိုင်တိုင်းရင်းသားများမှာပါတီကွဲနေလို့မရဘူးပါတီတစ်ခုပဲဖြစ်တည်နေဆိုပြီးတော့ရခိုင်ပြည်နယ်ကတော့တောင်းဆိုနေတာအဲတောင်းဆိုမှုရလည်းပဲရခိုင်သဟာယာသင်းကကမခါလို့ပြောရခိုင်ပါတီရဲ့ပေါင်းစည်းရေးစတင်လုပ်လာ2013အစပိုင်းလောက်ကလုပ်လာ2014မှာလောက်မှာဒီပြည်နယ်လောက်မှာဒီပေါင်းစည်းရေးကိုဖွဲ့စည်းပုံခြေကဥပဒေကြမ်းဆွဲဆွဲပြီးတော့ရခိုင်မျိုးသားပါတီเนาะ African National Party ဆိုပြီးတော့ပတ်ပုံပြန်ကြဒီ KIA စခန်းမှာဒီကမြောက်နယ်ပြည်လို့ဖြစ်တဲ့ကိစ္စနဲ့ပတ်သက်လို့ဒါကျွန်တော်သုံးသပ်တာကတော့ကျွန်တော်နိုင်ငံဟာdemocratization ကိုဒါ paradise shift ဖြစ်သွား change ဖြစ်သွားတိုင်းရင်းသားအချင်းချင်းနှစ်ပေါင်း60ကျော်ပေါက်တယောက်တက်ဖြတ်ပြီးတော့တည်တဲ့လူတွေမနေတော့ဘူးကျွန်တော်တို့တိုင်းရင်းသားဘက်ကလည်းတည်တဲ့လူမနေတော့ဘူးဉာဏ်ဝင်တဲ့ဘုကောင်ဒီဘက်ကတက်မတော်ဘက်ကလည်းချီပြက်လက်ပြက်သေးမျိုးပြောက်တယောက်တက်ကြခတ်ကြဒါတွေဟာရက်ဖို့ကောင်းတယ်နော်ဒီအာဃာတတွေကိုလည်းအကုန်လုံး forget it လုပ်ဖို့ကောင်းတယ်နော်အဲ့တော့ဒါရီယာဘာလဲဆိုတော့ power sharing resource sharing ကိုပူဇော်ပေးလို့ဒါရီယာချုပ်ငင်းသွားလိမ့်မယ်အဲ့တော့ပြီးခဲ့တဲ့အဲ့ဒီ105မမနဲ့ဖြစ်လိုက်တာတွေအမှသေးတာတွေသေသွားတဲ့ရခိုင်လူငယ်တွေပါသွားတယ်ကြားသိရတော့ဗောနော်သိရတော့အဲ့အတွက်လည်းကျွန်တော်စိတ်မကောင်းဘူးဒီလိုပဲအဲ့ဒီမတိုင်ခင်ရက်ကလေးမှာတက်မတော်ဘက်ကလည်းပဲဟိုဘက်ကမိုင်းဆွဲလိုက်လို့58%ကျတယ်အဲ့ဒီပြင်းနေတာဒါရီယာမဖြစ်သင့်တော့ဘူးကျွန်တော်တို့27ရာစုရဲ့နိုင်ငံရေး climate မှာတိုက်စစ်တိုက်လို့အချင်းချင်းတိုက်လို့သေတယ်ဆိုတာကမကောင်းတော့ဘူးမဖြစ်သင့်တော့ကျွန်တော်အဲ့လိုပဲယူဆတာ2015ကိုတွားဖို့အတွက် 2014 ရဲ့ foundation ပဲအဲ့တော့ဒီ2014ရဲ့ foundation တွေကိုဒါကြည့်ပြီးတော့2015မှာဓာရီလာပြီလဲဆိုတော့2015မှာရွေးကောက်ပွဲလာတယ်နောက်တစ်ခုက2015မှာကျွန်တော်မြင်တာကတော့ဒါ
စီးပွားရေး crisis တွေမလာဘူးအရေးကြီးတယ်။ဒါကိုဥရောပသမဂ္ဂနိုင်ငံတွေက session လုပ်ပြီးစီးပွားရေးပိတ်ဆို။စီးပွားရေးပိတ်ဆိုတော့ရုရှားရဲ့ရေနံရောင်းရုရှားဟာတဘာဝဓာတ်ငွေနဲ့ရေနံရောင်းတဲ့ပတ်စံဟာသူ့နိုင်ငံရဲ့68ရာခိုင်နှုန်းရှိတယ်ဝင်နေတယ်။ဆိုတော့ရုရှားမှာလည်းသူ့မှာကုန်ကျစရိတ်တွေအများများ။ဒါတော့ရုရှားကရေနံကိုသူ့ရေနံကိုဥရောပသမဂ္ဂနိုင်ငံတွေမဝယ်တော့ဘူး။ဒါပြင်ဥရောပသမဂ္ဂနိုင်ငံတွေဥရောပနိုင်ငံတွေနဲ့စီးပွားရေးဆက်သွယ်နေတဲ့အာရှဘက်ကဥရောပအာရှတွေဒီဘက်ကနိုင်ငံတွေအော်စတြေးလျတို့ဘာတို့ဘာတို့ပရက်ရှာပေးပြီးတော့ရုရှားစီကဝယ်ဖို့ရက်ခိုင်းတယ်ရက်ခိုင်းတော့ရုရှားတွေရေနံမရောင်းတော့ရေနံမရောင်းရတော့သူရက်ရေနံစည်းကိုချာတမားပေါ်မှာဒီကနေ့ပြီးခဲ့တဲ့နှစ်ဆန်းပိုင်းတုန်းကရေနံတစ်စီးကို100ကျော်တယ်ကျွန်တော်ထင်တယ်130လောက်ရှိတယ်အဲ့ဒီကနေအခုဆင်းလာတော့68-80ပတ်ဝန်းကျင်ဖြစ်သွားတော့တဝက်လောက်ကြောက်ဒီဝဲလုံးကြောက်တော့ကမ္ဘာပေါ်မှာကကန်ရဲနဲ့ပတ်သက်လို့ရွှေရဲ့ရေနံရဲ့အမေရိကန်ဒေါ်လာအဲ့သုံးခုချိန်ထိုးတာချိန်ထိုးတာတော့မှရုရှားရေနံစည်းကိုချလိုက်တော့ OPEC နိုင်ငံတွေလည်းဒုက္ခရောက်ရေနံစည်းအရန်ကြောက်အရန်ကြောက်တော့ဟိုကချရောက်တော့ဒီလူတွေပဲလိုက်ချရောက်ပါတယ်ရောက်တော့အမေရိကန်ဒေါ်လာအရန်တန်ဖိုးတက်တယ်အမေရိကန်ဒေါ်လာတန်ဖိုးတက်လာတော့မြန်မာနိုင်ငံလည်းအဲ့ဒါခံမြန်မာနိုင်ငံမှာ850နဲ့850ကျားမှငြိမ်နေတဲ့ငွေစည်းကဥ1000ကျော်ပါတယ်1100လောက်ဖြစ်သွားပြီလို့ပြန်ပြီးတော့ဒီဘိုဘန်းဝင်ထိန်းပြီးလို့1040-50မှာလာငြိမ်ဒါပေမဲ့မြန်မာနိုင်ငံငွေစည်းကဒေါ်လာ200လောက်တက်သွားအဲ့ဒီ effect ဒီလာမဲ့2015မှာလာပြီးရိုက်ခတ်နေဒါပေမဲ့ကျွန်တော်တို့ကဒါအမှန်နဲ့ပွင့်လင်းပြောပြအခုဒီဇင်ဘာဇန်နဝါရီဆိုရင်တော့မြန်မာနိုင်ငံဘိန်းပေါ်ဘိန်းပေါ်ရင်တော့မြန်မာနိုင်ငံဘိန်းရောက်တဲ့အားလည်းအများကြီးများတယ်။အဲ့တော့ဘိန်းပေါ်ရင်တော့နည်းနည်းလေးတော့ခံစားမယ်လို့ထင်တယ်။ဘိန်းပေါ်တဲ့ຢာဒီမှာဒေါ်လာစီးနေတဲ့ကြောင်။ဒါပေမဲ့လည်းဘလောက်တိုင်းတာတီဖြစ်မလဲတော့ဘူးမှခံမှန်းလို့မရဘူး။2015မှာနိုင်ငံကြီးကြီးကိုအရင်ရေးကြည့်တယ်။နော်။ဒီရွေးကောက်ပွဲဆိုတာကျွန်တော်တို့နိုင်ငံမှာနည်းနည်းလေး political မကျူအမဖြစ်တာများ။ရွေးကောက်ပွဲနီးလာရင်တယောက်တယောက်အုပ်ချတာတွေတယောက်တယောက်အဲ့လိုမျိုးတွေဖြစ်ပြီးတော့ပဋိပက္ခတွေဖြစ်ဖို့အရင်ရေးကြည့်တယ်။အဲ့လိုလုပ်ပါရွေးကောက်ပွဲအောင်မြင်ဖြစ်ဖို့ကကျွန်တော်စက်တာ၄စက်တာတွေ့နံပါတ်၁အစိုးရလက်ရှိတမရိုင်းဦးသိန်းစိန်ဦးဆောင်တဲ့အစိုးရဆိုတဲ့အောက်မှာကော်မရှင်မှာပါဝင်ပါတော့နောက်နံပါတ်၂ပြည်သူနံပါတ်၃တမရော်တမရော်ဆိုတဲ့အောက်မှာလက်နက်ကင်ဖွဲ့စည်းနေအလုပ်ပါဝင်ပြည်သူဆိုတဲ့နေရာမှာတိုင်းရင်းသားတွေလည်းပါမြန်မာနိုင်ငံမှာကတိုင်းရင်းသားတွေရဲ့အခမ်းအနားလေးသိရင်ကြီးတယ်နော် ethics ပေါ့တိုင်းရင်းသားပြည်သူဆိုတဲ့နေရာနောက်တက်မလို့နောက်တစ်ခုကကျွန်တော်တို့ political party အဲ့ဒီ four sector အဲ့ဒီ four sector ရဲ့အခမ်းအနားတွေသိရင်ကြီးတယ်ကျွန်တော်နိုင်ငံမှာသိပြီးတော့ဆန္ဒဆိုးပြီးတော့တအား democratization ကိုချူချချင်းရေလွှဲလူ့ကိုကြီးကြီးတောက်မယ်ဆိုလို့မရဘူးဖြည်းဖြည်းချင်း partnership လို့ပေါ့အင်ဒိုနီးရှားနိုင်ငံရဲ့ပြောင်းလဲမှုကိုကျွန်တော်တွေ့ရပြောင်းလဲပြုပြင်ပြောင်းလဲမှုအရန်ဟဲ့ရင်ထိခိုက်မှုရှာမှုပါကဘာပေါ်မှာเนาะ democratization ကိုဒီပေါင်းများစွာစ조사လာပြီးတော့ democratization ကို democracy ကိုပြောင်းပြည့်တဲ့ finishing ကိုတော့ finishing မှာလူတယောက်မှလည်းမသေးတဏ္ဍတစ်ချက်မှလည်းမဖောက်တွေးတစ်ချက်မှမကြဘဲနဲ့ democratization ကိုပြောင်းသွားတာရှစ်ဖြစ်သွားတာနှစ်နိုင်ငံပဲရှိသေးတယ်ပိုလန်နဲ့မြန်မာပိုလန်ကတော့20ရာစုကျွန်တော်မြန်မာနိုင်ငံကတော့17ရာစုเนาะအဲ့တော့ဒါဒီလိုမျိုးငြိမ်ငြိမ်သက်သက်နဲ့တည်တည်ငြိမ်ငြိမ်နဲ့ပြောင်းနေဆိုတာပြည်ပြည်ပြောင်းနေမှုဖြည်းဖြည်းချင်းရှစ်လို့လုံးမပဲရအခုချက်ချင်းပဲချက်ချင်းပြောင်းလိုက်မယ်ဆိုလို့ရှိရင်ခုနထိခိုက်ပွန်ရှမှုတွေပါလာအဲ့တော့ထိခိုက်ပွန်ရှမှုပါလာရင်ခုမှပြင်အမေရိကန်နိုင်ငံကအာနာရှင်အီရတ်ဆန်ဒန်ဟူစိန်ကိုဖြုတ်ပြီးတော့เนาะဖြုတ်ပြီးတော့အာနာရှင်စနစ်ကိုထုတ်ချပြီးတော့ democratization တည်ဆောက်အီရန်နိုင်ငံကငြိမ်းချမ်းတာစစ်ဖြစ်နေတယ်เนาะကျွန်တော်နိုင်ငံမှာလည်းအဲ့လိုမြန်မြန်ကြီးအာနာရှင်စနစ်ကိုဖြုတ်ပြီးတော့ democratization မြန်မြန်လုပ်ရင်မြန်မာနိုင်ငံမှာစစ်ဖြစ်သွားပြီလို့လို့ဟမ်ဘုံတွေကြမြောက်တွေပြစာမသင်ရပြုမရဟိုလူတက်လိုက်ပြုတ်ကြလိုက်ဟိုလူတွားဖြစ်လိုက်เนาะအီရန်နိုင်ငံကိုကြည့်လိုက်အီရန်နိုင်ငံကအမေရိကန်ကိုယ်တိုင်ဝင်ပြီးတော့ကျူးကျော်ပြီးတော့ဆန္ဒမှုစင်ကိုဖမ်းပြီးတော့တည်တံပေးပြီးတော့ရွေးကောက်ပွဲလုပ်ခိုင်းတဲ့နိုင်ငံတော့ချက်ချင်းအမြန်ပြောင်းလိုက်တဲ့အတွက်ထိခိုက်ပွန်ရှာမှုများများတယ်ကျွန်တော်နိုင်ငံမှာအဲ့လိုမျိုးမြန်မြန်လုပ်ချင်တော့အဲ့လိုထိခိုက်ပွန်ရှာမှုခံနိုင်ရင်လို့ကျွန်တော်အဲ့လိုပဲပြော